မင်္ဂလာပါကျွန်တော်နိုင်ငယ်ပါရန်ကုန်ခေတ်သစ်ကနေဒီကနေ့2026ဇူလိုင်လ18ရက်နေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အရခတ်တော် AA ကမြန်မာနိုင်ငံရဲ့အင်အားအကောင်းဆုံးတော်လှန်ရေးတပ်ဖွဲ့ဖြစ်လာပြီးရခိုင်ပြည်နယ်အများစုကိုထိန်းချုပ်ထားနိုင်တဲ့အပြင်ဒေသတွင်းပထဝီနိုင်ငံရဲ့ဩဇာကြီးထွားလာတယ်လို့အမေရိကန်ထိပ်တန်းသုတေသနအဖွဲ့ကဖော်ပြလာပါတယ်စကိုင်းမန္တလေးမကွေးနဲ့ပဲခူးတိုင်းလေးခုမှာဇွန်လအတွင်းပြုလုပ်ခဲ့တဲ့တော်လှန်ရေးတပ်တွေရဲ့စစ်စင်ရေးတွေတဲ့အကြမ်းဖက်စစ်တပ်ဘက်ကဗိုလ်မှူးတအုပ်ဗိုလ်ကြီး2ဦးနဲ့ဗိုလ်2ဦးတို့အသီးသီးတေကုန်ကြတဲ့အပြင်ဗိုလ်မှူးချုပ်အောင်နိုင်ဦးဗိုလ်မှူးချုပ်သူရဝဏလွင်တို့အပါအဝင်အစစ်မြင့်အရာရှိတွေလည်းအပြင်းထန်ဒဏ်ရာတွေရသွားကြတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လာပါတယ်အမေရိကန်စစ်တပ်ကအီရန်နိုင်ငံကိုမြန်မာစံတော်ချိန်ဒီကနေ့ဇူလိုင်လ18ရက်နေ့မနက်ပိုင်းမှာပဲ6ရက်ဇက်တိုက်အဖြစ်လေကြောင်းတိုက်ခိုက်မှုအသစ်တွေထပ်မံပြုလုပ်လိုက်ပါတယ်အီရန်ကသူတို့နိုင်ငံရဲ့ဓာတ်အားပေးစနစ်ကိုအမေရိကန်ကတိုက်ခိုက်လာရင်အီရန်ဘက်ကလည်းပင်လယ်နီဝင်ပေါက်ရေလက်ကြားကိုပိတ်ပစ်ဖို့ဟူသီတွေကိုညွှန်ကြားထားတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အရခတ်တော် AA ကမြန်မာနိုင်ငံရဲ့အင်အားအကောင်းဆုံးတော်လှန်ရေးတပ်ဖွဲ့ဖြစ်လာပြီးရခိုင်ပြည်နယ်အများစုကိုထိန်းချုပ်ထားနိုင်တဲ့အပြင်ဒေသတွင်းပထဝီနိုင်ငံရဲ့ဩဇာကြီးထွားလာတယ်လို့အမေရိကန်ထိပ်တန်းသုတေသနအဖွဲ့ကဖော်ပြလာပါတယ်။ဒါကတော့ဇူလိုင်လ16ရက်နေ့ဖြစ်တဲ့မနေ့ကပဲအမေရိကန်နိုင်ငံဝါရှင်တန် DC အခြေစိုက်လွတ်လပ်သောမူဝါဒသုတေသနအဖွဲ့ကအစီရင်ခံစာထုတ်ပြန်ဖော်ပြလာတာပါ။လက်ရှိမြန်မာနိုင်ငံမှာအရခတ်တော် AA ဟာ2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်ခဲ့တဲ့1029စစ်စင်ရေးနောက်ပိုင်းမြန်မာနိုင်ငံရဲ့စစ်ရေးဟန်ချက်ကိုအခြေခံကြပြောင်းလဲစေခဲ့ပြီးအခုကမြန်မာတော်လှန်ရေးအင်အားစုတွေထဲမှာအင်အားအကြီးဆုံးအဖွဲ့အဖြစ်ကြီးထွားလာတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။လက်ရှိမြန်မာနိုင်ငံအတွင်း AA တပ်ဖွဲ့တွေဟာရခိုင်ပြည်နယ်ရဲ့မြို့နယ်ပေါင်း18ခုကိုသိမ်းပိုက်ထိန်းချုပ်ထားနိုင်တဲ့အပြင်တစ်ဖက်ကပလောဝမြို့နယ်ကိုလည်း AA ကပဲသိမ်းပိုက်ထိန်းချုပ်ထားရုံနဲ့မကဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ထိစပ်နေတဲ့နယ်စပ်တလျှောက်ကိုလည်း AA ကပဲထိန်းချုပ်ထားတယ်လို့အမေရိကန်ထိပ်တန်းသုတေသနအဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။လေ့လာချက်အရ AA မှာတပ်ဖွဲ့ဝင်အင်အား4000ခန့်ရှိနေပြီးတောင်အာရှနဲ့အရှေ့တောင်အာရှဒေသအတွင်းအစိုးရမဟုတ်တဲ့အကြီးဆုံးလက်နက်ကိုင်အဖွဲ့တွေတဲကတစ်ခုဖြစ်လာတယ်လို့သုံးသပ်ထားပါတယ်။ AA အောင်မြင်လာရတဲ့အကြောင်းရင်းတွေထဲမှာစစ်ရေးစွမ်းရည်ထိရောက်တဲ့အုပ်ချုပ်ရေးစနစ်တိစောက်နိုင်မှုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မဟာမိတ်ဆက်ဆံရေးမီဒီယာအသုံးချနိုင်မှုနဲ့ခေါင်းဆောင်ပိုင်းရဲ့မဟာဗျူဟာကျတဲ့ဥဆောင်မှုတွေပါဝင်တယ်လို့အမေရိကန်ထိပ်တန်းသုတေသနအဖွဲ့ကပြောထားပါတယ်။ဒါအပြင် AA ဟာတိုက်ပွဲတွေအပြင်အုပ်ချုပ်ရေးရန်ရာတိဆောက်ရေးကိုလည်းလှုပ်ဆောင်လာပြီးတရားစီရင်ရေးလုံခြုံရေးပညာရေးနဲ့ကျန်းမာရေးဝန်ဆောင်မှုတွေပါတိဆောက်နိုင်ခဲ့တယ်လို့အစီရင်ခံစာမှာသုံးသပ်ထားပါသေးတယ်။ AA ဟာတစ်ဖက်မှာလည်းအင်အားကြီးလက်နက်ကိုင် KIA, UWSA, MNDAA နဲ့ TNLA တို့အပါအဝင်တခြားတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပါဆက်ဆံရေးတိစောက်နိုင်ခဲ့တာကြောင့်စစ်ရေးအတွေ့အကြုံနဲ့အထောက်ပံ့တွေရရှိခဲ့တယ်လို့လည်းအမေရိကန်ထိပ်တန်းသုတေသနအဖွဲ့ကဖော်ပြထားပါတယ်။ပထဝီနိုင်ငံရေးအရလည်း AA ထိန်းချုပ်ထားတဲ့ရခိုင်ဒေသဟာတရုတ်နိုင်ငံရဲ့ BRI စီမံကိန်းတွေနဲ့အိန္ဒိယနိုင်ငံရဲ့ကလဒန်စီမံကိန်းအတွက်အရေးကြီးတဲ့ဒေသဖြစ်တာကြောင့်တရုတ်နဲ့အိန္ဒိယတို့ရဲ့အခြေခံအဆောက်အုံစီမံကိန်းတွေအကောင့်ထဲပေါ်နိုင်ရေးမှာ AA ရဲ့သဘောထားနဲ့ပူးပေါင်းဆောင်ရွက်မှုကအရေးပါလာနိုင်တယ်လို့လည်းအမေရိကန်ထိပ်တန်းသုတေသနအဖွဲ့ရဲ့အစီရင်ခံစာမှာသုံးသပ်ဖော်ပြထားပါတယ်ခင်ဗျ။စက်တင်ဘာပဲရခိုင်ပြည်နယ်မှာရှေ့ဟောင်းအမွေအနှစ်ကိုရောင်းစားခြင်းမရှိဘဲတပ်ဆိုင်ရာ AA အုပ်ချုပ်ရေးအဖွဲ့တွေစီအနှံနဲ့မြေအဖို့2ဦးကိုအရခတ်တော် AA ကဂုံပြုချီးမြှင့်ငွေတွေပေးအပ်ခဲ့တယ်လို့သိရပါတယ်။ဒါကတော့ရခိုင်ပြည်နယ်ကြောက်တော်မြို့နယ်စပားစိတ်ကျေးရွာကဦးထုံးခိုင်နဲ့မောင်ဆိုင်ရဲလင်းထိုက်တို့မြေအဖို့2ဦးဟာသူတို့နေထိုင်ရာခြံဝင်းအတွင်းဖောင်တာတွင်းတူးဖော်တဲ့အချိန်ဗြိတိရှ်ကိုလိုနီခေတ်မှာအသုံးပြုခဲ့တဲ့ရှေးဟောင်းငွေဒင်းကားပြား292ပြားကိုရရှိခဲ့တာဖြစ်ပါတယ်။အဲဒီနောက်မြေဖို့2ဦးဟာငွေဒင်းကားပြားတွေကိုကိုဂျိုးအတွက်ရောင်းချအသုံးပြုတာမျိုးမလုပ်ဘဲရှေးဟောင်းအမွေအနှစ်တန်ဖိုးကိုအတိမတ်ပြုပြီးသက်ဆိုင်ရာကျေးရွာဥက္ကဋ္ဌကတဆင့် ULA-AA အုပ်ချုပ်ရေးအာဏာပိုင်တွေစီလွှဲပြောင်းအနှံခဲ့တယ်လို့သိရပါတယ်။အဲဒီလိုလွှဲပြောင်းအနှံခဲ့တဲ့အတွက် ULA-AA ကဇူလိုင်လ16ရက်နေ့ဖြစ်တဲ့မနေ့ကပဲမြောက်ဦးခရိုင်အတွင်းတနေရာမှာမြေဖို့2ဦးကိုဂုံပြုချီးမြှင့်ပွဲပြုလုပ်ခဲ့ပြီးတအုပ်ကိုငွေကျပ်88သိန်း6သောင်းနဲ့ဂုံပြုလွှာတွေပေးအပ်ခဲ့တယ်လို့သိရပါတယ်။
တွေ့ရှိခဲ့တဲ့ငွေတင်းကားပြားတွေဟာရခိုင်ဒေသအနေနဲ့အရင်ကဗြိတိရှားလက်အောက်ကျရောက်ခဲ့တဲ့ကာလအတွင်း1835ခုနှစ်ကနေ1973ခုနှစ်အထိထုတ်လုပ်အသုံးပြုခဲ့တဲ့ဒင်ကားပြားတွေဖြစ်တယ်လို့သိရပါတယ်။အဲ့လိုပဲအခုနှစ်ဇန်နဝါရီလ26ရက်နေ့ကလည်းရခိုင်ပြည်နယ်မြောက်ဦးမြို့မှာလူငယ်၄ဦးကမြောက်ဦးခေတ်ရှေးဟောင်းရန်နာပစ္စည်းတွေနဲ့ငွေဒင်ကားပြား150ကျော်ကိုတွေ့ရှိပြီး ULA-AA တပ်ဖွဲ့တွေစီမှာလွှဲပြောင်းအနှံခဲ့သလို2025ခုနှစ်ဇွန်လ3ရက်နေ့ကလည်းရခိုင်ပြည်နယ်ကြောက်တော်မြို့နယ်မဟာမုနီကျေးရွာမှာမြောက်ဦးခေတ်တမိုင်းဝင်ပြည်ဆောင်ရေဒနာခေါင်းလောင်းကိုပြန်လည်တူးဖော်တွေ့ရှိခဲ့ကြောင်းအာရခတပ်တော် AA ကထုတ်ပြန်ထားပါတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းမန္တလေးမကွေးနဲ့ပဲခူးတိုင်း၄ခုမှာဇွန်လအတွင်းပြုလုပ်ခဲ့တဲ့တော်လိုင်းရေးတပ်တွေရဲ့စစ်စင်ရေးတွေတဲ့အကြမ်းဖက်စစ်တပ်ဘက်ကဗိုလ်မှူး2ဦးဗိုလ်ကြီး2ဦးနဲ့ဗိုလ်2ဦးတို့အသီးသီးတေကုန်ကြတဲ့အပြင်ဗိုလ်မှူးချုပ်အောင်နိုင်ဦးဗိုလ်မှူးချုပ်သူရဝနလွင်တို့အပါအဝင်အစစ်မြင့်အရာရှိတွေလည်းအပြင်းထန်တရားတွေရပ်သွားကြတယ်လို့ MG ကာကွယ်ဝင်ကြီးဌာနကထုတ်ပြန်လာပါတယ်။ဒါဟာအခု2026ခုနှစ်ဇွန်လအတွင်းမှာတည်းစကိုင်းမန္တလေးမကွေးနဲ့ပဲခူးတိုင်း၄ခုမှာ MG ရဲ့ MOD တရင်တပ်ဖွဲ့တွေနဲ့ဒေါ်လာရေးအင်အားစုတွေပူးပေါင်းပြီးစစ်စင်ရေး၈ကြိမ်ပြုလုပ်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစစ်စင်ရေးတွေတဲမှာမကွေးတိုင်းအတွင်း9ကြိမ်ပါဝင်ခဲ့ပြီးပခုတ်ကူမြို့နယ်မြစ်ချီရဲစခန်းနဲ့နတ်မောက်မြို့အနီးပတောင်းငုတ်ပြူစောတိကျေးရွာကိုလည်းတက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဆိုပါတယ်။ဒါလည်းမကသေးပဲမြိုင်မြို့နယ်အတွင်းစစ်တပ်ရဲ့ရဟတ်ယာဉ်တစ်စီးကိုလည်းဖျက်ဆီးနိုင်ခဲ့ရုံနဲ့မကပဲခူးတိုင်းရေတာရှိမြို့နယ်စွာမာကြီးစစ်တပ်စခန်းကိုပါသိမ်းပိုက်နိုင်ခဲ့သေးတယ်လို့ဖော်ပြထားပါတယ်။တစ်ဖက်ကမန္တလေးတိုင်းအတွင်းစစ်စင်ရေးမှာတော့စစ်တပ်ရဲ့အမှတ်၄လေကြောင်းချီတပ်မဟာမှုဗိုလ်မှူးချုပ်သူရဝနလွင်နဲ့တမတော်တမ်းမြင့်လေ့ကျင့်ရေးတင်တန်းကျောင်းကျောင်းအုပ်ကြီးဗိုလ်မှူးချုပ်အောင်နိုင်ဦးတို့ဒဏ်ရာရရှိခဲ့တယ်လို့ UNG ကဆိုထားပါတယ်။လက်ရှိ UNG ကာကွယ်ဝင်ကြီးဌာနရဲ့ဇူလိုင်လ15ရက်နေ့ထုတ်ပြန်ချက်အရပြီးခဲ့တဲ့ဇွန်လ1ရက်နေ့ကနေ30ရက်နေ့အထိတလအတွင်းစစ်တပ်စခန်းပေါင်း6ခုကိုတော်လိုင်းတပ်တွေကသိမ်းပိုက်နိုင်ခဲ့ပြီးအဲဒီမှာစစ်တပ်ဘက်ကဗိုလ်မှူး2ဦးဗိုလ်ကြီး2ဦးနဲ့ဗိုလ်2ဦးအပါအဝင်စစ်သားစုစုပေါင်း644ဦးသေကုန်ကြတဲ့အပြင်နောက်ထပ်စစ်သား209ဦးလည်းဒဏ်ရာတွေရသွားရုံနဲ့မကစစ်တုံးမန်းတွေလည်းအရှင်ဖမ်းဆီးရမိထားတယ်လို့ UNG ကထုတ်ပြန်ထားပါတယ်ခင်ဗျာတစ်ဖက်မှာတော့ဒင်းတိုင်းတိုင်းရေပြူမြို့နယ်မှာစစ်ကြောင်းထိုးနေတဲ့ဂျပန်စစ်တပ်ကပြည်သူအယောက်80ဝန်းကျင်ကိုလူသားတိုင်းအဖြစ်ဖမ်းဆီးထားပြီးဂျေးရွာတရွာကိုလည်းမိရှုဖျက်ဆီးလိုက်ကြတယ်လို့ဒေတာတွင်းသတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ဇွန်လ10ရက်နေ့ကစပြီးဒင်းတိုင်းတိုင်းမှာရှိတဲ့ဒဝဲစီးပွားရေးဆောင်အတွင်းကိုဒဝဲမြို့ပေါ်ကနေစစ်ကြောင်းထိုးဖို့ထွက်လာတဲ့အကြမ်းဖက်စစ်တပ်ဟာဇွန်လ9ရက်နေ့မှာရေပြူမြို့နယ်တဲကဂျေးရွာတွေဘက်ကိုဝင်ရောက်လာတယ်ဆိုပါတယ်။အဲဒီနောက်စစ်တပ်စစ်ကြောင်းဟာခမောင်းချောင်းဂျေးရွာဘက်မှာရသားပြည်သူအယောက်80ဝန်းကျင်ကိုလူသားတိုင်းအဖြစ်ဖမ်းဆီးပြီးသူတို့စစ်တပ်စစ်ကြောင်းနဲ့အတူဆက်လက်ခေါ်ဆောင်သွားတယ်ဆိုပါတယ်။ဒါအပြင်အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာဇူလိုင်လ17ရက်နေ့နဲ့12ရက်နေ့တွေမှာတော့ဝဇွန်တော်ကျေးရွာနဲ့ဧကနိကျေးရွာအတွင်းကိုဝင်ရောက်ပြီးပြည်သူပိုင်းနေအိမ်တွေကတန်ဖိုးရှိပစ္စည်းတွေကိုစိတ်ကြိုက်မှွေနောက်ခိုးယူလူရဲရုံတွေမှာကနေအိမ်တွေကိုပါမိရှုဖျက်ဆီးသွားကြတယ်လို့ဒေတာတွင်းသတင်းရင်းမြစ်ကရှင်းပြထားပါတယ်။လောလောဆယ်တော့အဲ့ဒီလိုရေပြူမြို့နယ်အတွင်းအကြမ်းဖက်စစ်တပ်ရဲ့စစ်ကြောင်းထိုးဝင်ရောက်မှုတွေကြောင့်ခမောင်းချောင်းဝဇွန်တော်နဲ့ဧကနိကျေးရွာတွေအပါအဝင်ရွာပေါင်း10ရွာဝန်းကျင်ကပြည်သူတွေဟာစစ်ကြောင်းနဲ့ဝေးရကိုလှည့်ပတ်တင်းရှောင်နေရတယ်လို့ဒေတာတွင်းသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာတစ်ဖက်မှာတော့ပဲခူးတိုင်းမုံမြို့နယ်အတွင်းကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားမှုကြောင့်ရတာပြည်သူ2ဦးသေဆုံးပြီးဈေးဆိုင်နှလုံးလဲထိခိုက်ပျက်စီးသွားတယ်လို့ KNU ဗဟိုကသေဆုံးသူပြည်သူတွေရဲ့ရုံလောင်းပုံတွေနဲ့တကွထုတ်ပြန်လာပါတယ်ဖြစ်စဉ်ကတော့ဇွန်လ23ရက်နေ့ကပဲအကြမ်းဖက်စစ်တပ်ကပဲခူးတိုင်းမုံမြို့နယ်အတွင်းမှာရှိတဲ့ရတာပြည်သူတွေနေထိုင်ရာဟီဦးကျေးရွာရှယ်ဒေးကျေးရွာနဲ့မိရထားကျေးရွာတွေကိုလေနဲ့လာပြီးဘုံလုံး20ထပ်မင်းကျဲချသွားတယ်ဆိုပါတယ်အဲ့လိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်မိရထားကျေးရွာကတကြီးပိုင်းပြည်သူ2ဦးသေဆုံးခဲ့တဲ့အပြင်ရွာတွေကဈေးဆိုင်နှလုံးလဲပျက်စီးသွားတယ်လို့ KNU ဗဟိုကထုတ်ပြန်ထားတာပါအဲ့လိုအကြမ်းဖက်စစ်တပ်ကလေနဲ့လာပြီးဘုံလာကျဲသွားတဲ့ကျေးရွာတွေဘက်မှာဘာတိုက်ပွဲမှလည်းမဖြစ်တဲ့အတွက်စစ်တပ်ကတမင်တကာရတပြစ်မှတ်တွေကိုရည်ရွယ်ချက်ရှိရှိဥတီတိုက်ခိုက်သွားတာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းတိုင်းရွှေဘုံမြို့ကိုဗဟိုပြုပြီးဒီကနေ့ဇူလိုင်လ18ရက်နေ့မနက်ပိုင်းမှာပဲပြင်းအား 9.2 အဆင့်ရှိတဲ့ငလျင်လှုပ်ခတ်သွားပြီးမန္တလေးစကိုင်းမိုးကုတ်ပြူးလွင်တောင်ကြီးအပါအဝင်မြန်မာနိုင်ငံအထက်ပိုင်းမြို့ကြီးတွေမှာလည်းငလျင်လှုပ်ခတ်မှုကိုတည်တည်ခန်းစားလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်အမေရိကန်ဘူမိဗေဒလေ့လာရေးဌာန USGS ရဲ့ထုတ်ပြန်ချက်အရတော့
မြန်မာနိုင်ငံမှာဒီကနေ့ဇူလိုင်လ18ရက်နေ့မနက်ပိုင်းမှာတင်စကိုင်းတိုင်းရွှေဘုံမြို့ရဲ့အရှေ့မြောက်ဘက်42ကီလိုမီတာအကွာကိုဗဟိုပြုပြီးအင်အားရီတာစကေး 9.2 အဆင့်ရှိတဲ့ငလင်တစ်ခုလှုပ်ခတ်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီငလင်လှုပ်ခတ်မှုကိုမန္တလေးမြို့မှာပါတိသတာကန်စားခဲ့ရပြီးပြည်သူတွေဟာအထိတ်တလန့်ဖြစ်ပြီးတော့နေအိမ်တွေတိုက်ခန်းတွေနဲ့လုပ်ငန်းခွင်တွေတဲကနေအပြင်ကိုအလှင့်အမြန်ထွက်ပြေးခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်။အခြားမန္တလေးဒေသခံတဦးကလည်းဒီဒီချိန်လှုပ်ခတ်ခဲ့တဲ့ငလင်ဟာအရင်အချိန်တွေထပ်ပိုပြီးပြင်းထန်တယ်လို့ခန်းစားရပြီးလှုပ်ခတ်တဲ့အချိန်ကြာတာကြောင့်လူတွေထိတ်လန့်ခဲ့ကြတယ်လို့ပြောပါတယ်။မန္တလေးကပြည်သူတွေဟာစကိုင်းငလင်ကြီးနောက်ပိုင်းဖြစ်ပေါ်ခဲ့တဲ့စိတ်ဒဏ်ရာတွေကြောင့်ငလင်လှုပ်ခတ်တိုင်းစိုးရင်ထိတ်လန့်နေပြီးနေအိမ်အပြင်ဘက်ကိုအမြန်ထွက်ပြေးကြတယ်လို့ဒေသခံတွေကရှင်းပြထားပါတယ်။အဲ့ဒီငလင်လှုပ်ခတ်မှုကိုမန္တလေးစကိုင်းမိုးကုတ်ပြူးလွင်တောင်ကြီးအပါအဝင်မြန်မာနိုင်ငံအထက်ပိုင်းမြို့ကြီးတွေမှာလည်းတိတ်တိတာတာခန်းစားလိုက်ရတယ်လို့ဒေသခံတွေကပြောထားပါသေးတယ်။မန္တလေးမြို့မှာတော့စကိုင်းပြည့်ရွေ့ကျော်အနီးမှာတည်ရှိတာကြောင့်ငလင်လှုပ်ခတ်မှုတွေမကြာခဏကြုံတွေ့ရတဲ့ဒေသတစ်ခုဖြစ်ပါတယ်။အထူးသဖြင့်2025ခုနှစ်မတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့ပြင်းအား 9.9 အဆင့်ရှိအင်အားပြင်းငလင်ကြောင့်မန္တလေးတိုင်းတွင်လူထောင်နဲ့ချီသေဆုံးခဲ့ပြီးအဆောက်အုံပေါင်းများစွာလည်းအကြီးအကျယ်ပျက်စီးခဲ့ပါတယ်ခင်ဗျာတစ်ဖက်မှာတော့ရန်ကုန်တိုင်းရွှေပြည်သာမြို့နယ်တာဒုကန်စမှုစုံမှာရှိတဲ့ဘွန်တက်စိုက်ရုံမှာအလုပ်သမားသမဂ္ဂအဖွဲ့ဝင်တွေကိုစိုက်ရုံအလုပ်ရှင်ကအလုပ်သမားဥပဒေချိုးဖောက်ပြီးဇက်တိုက်အလုပ်ထုတ်နေပြီမဲ့မြို့နယ်အလုပ်သမားညွှန်ကြားရေးဦးစီးဌာနကဖြည့်ရှင်းပေးဖို့ကြံ့ကြာနေတယ်လို့မြန်မာနိုင်ငံအလုပ်သမားသမဂ္ဂများသွေးစည်းညီညွတ်ရေးအဖွဲ့တာဝန်ရှိသူကရန်ကုန်ခေတ်ကိုပြောလာပါတယ်ဒီကိစ္စဟာပြီးခဲ့တဲ့ဇွန်လ24ရက်နေ့ကစတင်ခဲ့တာဖြစ်ပြီးအဓိကဆိုင်ရုံအတွင်းအလုပ်သမားတွေဘက်ကလောက်ခလာစာတိုးမြင့်ပေးရေးတောင်းဆိုမှုဖြစ်ပွားခဲ့တဲ့နောက်ပိုင်းအလုပ်ရှင်ဘက်ကညှိနှိုင်းဆွေးနွေးမှုတောင်မလုပ်ဘဲအလုပ်သမားဥပဒေကိုချိုးဖောက်ပြီးအလုပ်သမားသမဂ္ဂအဖွဲ့ဝင်တွေကိုပြစ်မှတ်ထားအလုပ်ထုတ်တာတွေဇက်တိုက်လုပ်လာတဲ့အပြင်လုပ်ငန်းခွင်အတွင်းဖိနှိပ်မှုတွေပါရှိလာတယ်ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးအလုပ်သမားသမဂ္ဂတွေဘက်ကသက်ဆိုင်ရာရွှေပြည်သာမြို့နယ်အလုပ်သမားညွှန်ကြားရေးဦးစီးဌာနကိုဇူလိုင်လ1ရက်နေ့ကတည်းကတိုင်ကြားစာပေးပို့ခဲ့ပေမဲ့ယနေ့အချိန်ထိဘာတစ်ခုမှစိစက်ညှိနှိုင်းဖြည့်ရှင်းပေးမှုမရှိသေးဘူးလို့မြန်မာနိုင်ငံအလုပ်သမားသမဂ္ဂများသွေးစည်းညီညွတ်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်အဲ့ဒီအတွက်စက်ရုံဘက်ကပို့ပြီးအတင်ရဲလာသလိုတိုင်ကြားစာပို့ပြီးတဲ့နောက်ပိုင်းကာလအတွင်းမှာတင်နောက်ထပ်အလုပ်သမားသမဂ္ဂအဖွဲ့ဝင်2ဦးကိုဇူလိုင်လ10ရက်နေ့နဲ့15ရက်နေ့တွေမှာပဲစက်ရုံကထပ်မံအလုပ်ထုတ်လိုက်တယ်လို့ပြောပါတယ်ဒါဟာစက်ရုံဘက်ကအလုပ်သမားအဖွဲ့အစည်းဥပဒေအခန်း7ပုံမှန်44ဂါကြီးပါတားမြစ်ချက်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာဖြစ်ပေမဲ့လက်ရှိချိန်ထိသက်ဆိုင်ရာရွှေပြည်သာမြို့နယ်အလုပ်သမားညွှန်ကြားရေးဦးစီးဌာနကတစုံတရာအရေးယူဆောင်ရွက်ပေးမှုမရှိဘူးလို့မြန်မာနိုင်ငံအလုပ်သမားသမဂ္ဂများသွေးစည်းညီညွတ်ရေးအဖွဲ့တာဝန်ရှိသူကပြောထားပါတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အမေရိကန်စစ်တပ်ကအီရန်နိုင်ငံကိုမြန်မာစံတော်ချိန်ဒီကနေ့ဇူလိုင်လ18ရက်နေ့မနက်ပိုင်းမှာပဲ6ရက်ဇက်တိုက်အဖြစ်လေကြောင်းတိုက်ခိုက်မှုအသစ်တွေထပ်မံပြုလုပ်ခဲ့တယ်လို့ CNN သတင်းမှာဖော်ပြလာပါတယ်အခုတခါအမေရိကန်ရဲ့လေကြောင်းတိုက်ခိုက်မှုအများစုဟာအီရန်တောင်ပိုင်းဒေသကိုအတိကပြစ်မှတ်ထားခဲ့ပေမဲ့မကြာသေးခင်ကပြုလုပ်ခဲ့တဲ့တိုက်ခိုက်မှုအချို့ကတော့အီရန်နိုင်ငံအတွင်းပိုင်းနဲ့ရှိုင်းတဲ့ဒေသတွေအတိရောက်ရှိခဲ့တယ်လို့ဆိုပါတယ်ဒါအပြင်အီရန်ကလည်းအမေရိကန်အခြေစိုက်စခန်းတွေကိုပြန်လည်ပစ်ခတ်ခဲ့တာကြောင့်ကူဝိတ်နိုင်ငံကအီရန်ရဲ့ဒုံးကျည်နဲ့ drone ချင်းချောက်မှုတွေကိုတုံ့ပြန်ဆောင်ရွက်နေရတယ်လို့ဘာရိန်းနိုင်ငံမှာလည်းလေကြောင်းအန်ဒီရဲ့အချက်ပေးအတန်တွေထွက်ပေါ်ခဲ့တယ်လို့သိရပါတယ်တစ်ဖက်မှာအီရန်ကလည်းဟိုမိုဂျီလက်ကြားကိုကြော်ဖြတ်ခွင့်မရှိတဲ့အနီရောင်ကန့်သက်စီးအဖြစ်ဇူလိုင်လ16ရက်နေ့ဖြစ်တဲ့မနေ့ကပဲတတိပေးလိုက်တဲ့အပြင်အီရန်ရဲ့အခြေခံအဆောက်အုံတွေကိုတိုက်ခိုက်မယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကချိန်ချောက်ပြောဆိုခဲ့တာကိုလည်းပြင်းပြင်းထန်ထန်တုံ့ပြန်ခဲ့ပါတယ်ဒီလိုတင်းမာမှုတွေကြောင့်နှစ်ပတ်စလုံးကစိစက်ညှိနှိုင်းရေးစပွဲဝိုင်းစီပြန်လည်ရောက်ရှိလိုတဲ့အခြေအနေမှာမရှိသေးဘူးလို့လည်း CNN သတင်းမှာဖော်ပြထားပါသေးတယ်။ဒါပေမဲ့မနေ့ကတော့အီရန်ဘက်ကနေ2024ခုနှစ်ကတည်းကဖမ်းထားတဲ့အမေရိကန်နိုင်ငံသားတအုပ်ကိုပြန်လွှတ်ပေးလိုက်တာကြောင့်နှစ်ဖက်ကြားအပြည့်အဝစစ်ပွဲပြန်လည်ဖြစ်ပွားမှုကိုရှောင်ရှားနိုင်မဲ့လမ်းကြောင်းတစ်ခုတော့ဖွင့်ပေးလာနိုင်တယ်လို့သုံးသပ်မှုတွေထွက်ပေါ်နေပါတယ်။လက်ရှိမှာတော့နိုင်ငံကြားစစ်ရေးတင်းမာမှုမြင့်တက်နေတဲ့ကြားကပဲအမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်အနေနဲ့အမေရိကန်နိုင်ငံသားတအုပ်ကိုပြန်လွှတ်ပေးလိုက်တာဟာစေနာကောင်းပြသမှုဖြစ်တယ်လို့ပြောဆိုခဲ့ပါသေးတယ်ခင်ဗျာတဆက်ထဲမှာပဲအမေရိကန်ကအီရန်နိုင်ငံရဲ့ဓာတ်အားပေးစနစ်ကိုတိုက်ခိုက်ရင်အီရန်ဘက်ကလည်းပင်လယ်နီဝင်ပေါက်ရေလက်ကြားကိုပိတ်ပစ်ဖို့ဟူသီတွေကိုညွှန်ကြားထားတယ်လို့သိရပါတယ်ဒါကတော့ဇူလိုင်လ16ရက်နေ့ကပဲသတင်းရင်းမြစ်3ဦးကရိုက်တာသတင်းဌာနကိုပြောခဲ့တာလို့ဖော်ပြထားပါတယ်အဲ့ဒီအစီအစဉ်ကို
အီရန်ခေါင်းဆောင်ပိုင်းအတွင်ဆွေးနွေးထားပြီးဖြစ်တယ်လို့အီရန်ရဲ့ဟူသီမဟာမိတ်စီကိုလည်းသတင်းစကားပေးပို့ထားပြီးဖြစ်ကြောင်းအီရန်အရာရှိအဆင့်မြင့်2ဦးနဲ့ဒေတာတွင်သတင်းရင်းမြစ်2ဦးကအမည်မဖော်လိုတဲ့အခြေအနေနဲ့ပြောဆိုထားတာပါဟူသီတွေဟာအီရန်ရဲ့တောင်းဆိုချက်ကိုမကြာသေးခင်ကတည်းကလက်ခံရရှိထားပေမဲ့ဘလို့နီလန်နဲ့ပေးပို့ခဲ့တဲ့ဆိုတာနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်ဓာတ်အားပေးစနစ်ကိုတိုက်ခိုက်မယ်လို့ချင်းချောက်ပြီးတဲ့နောက်ပေးပို့ခဲ့တာဟုတ်မဟုတ်ဆိုတာကိုတော့မပြောခဲ့ပါဘူးရိုက်တာကဒါနဲ့ပတ်သက်ပြီးအီရန်နိုင်ငံသားဝန်ကြီးဌာနနဲ့ဟူသီအဖွဲ့ပြောရေးဆိုခွင့်ရှိသူကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ချက်ချင်းတုံ့ပြန်မှုမရှိခဲ့ဘူးလို့ဆိုပါတယ်ဟူသီအဖွဲ့နဲ့နှီးစပ်တဲ့သတင်းရင်းမြစ်2ကတော့သူတို့ဟူသီတွေဟာအဲ့ဒီရီလန်ဂျာအနီပင်လယ်ကွေ့တွေကိုအပေါ်စီးကနေမြင်ရတဲ့ရီမင်တောင်တန်းဒေသမှာဒုံးကြီးတွေရောဒရုန်းတွေရောဖြတ်ချက်ချထားပြီးဖြစ်တယ်လို့ဆိုပါတယ်လောလောဆယ်အီရန်ဘက်ကသင်္ဘောတွေကိုတိုက်ခိုက်ဖို့အမိန့်ပေးတာကိုသာစောင့်ဆိုင်းနေတယ်လို့ပြောထားပါသေးတယ်တစ်ဖက်မှာဟိုဘိုရေလက်ဂျာအတွင်းစီရေးတင်းမာမှုကြောင့်ပိတ်နေတဲ့အချိန်ပင်လယ်နီဝင်ပေါက်ရေလက်ဂျာကူပါပိတ်ပစ်မယ်ဆိုရင်ကမ္ဘာဆွိုင်းအင်ဈေးကွက်အပေါ်ပိုပြင်းထန်တဲ့တက်ရောက်မှုတွေဖြစ်လာနိုင်တယ်လို့ရိုက်တာမှာသုံးသပ်ထားပါတယ်ဟိုဘိုရေလက်ဂျာနဲ့ပင်လယ်နီဟာအရှိအလယ်ပိုင်းဒေသမှာရှိတဲ့ရေနံတင်ပို့ရေးအတွက်အဓိကရေလမ်းကြောင်း2ခုဖြစ်တာကြောင့်ဟူသီတွေဟာပင်လယ်နီဘက်မှာတင်မောတွေနဲ့စိတ်ကမ်းတွေကိုတိုက်ခိုက်လာမယ်ဆိုရင်ရေနံတင်ပို့မှုလမ်းကြောင်း2ခုစလုံးထိခိုက်သွားနိုင်ပြီးစွမ်းအင်အကျက်အတဲနဲ့အီရန်အမေရိကန်ပဋိပက္ခကိုပါပုံမကျပြန့်လာစေနိုင်တယ်လို့သုံးသပ်နေကြပါတယ်ခင်ဗျတစ်ဖက်မှာတော့အမေရိကန်အစိုးရကဘရာဇီးနိုင်ငံကနေတင်သွင်းလာတဲ့တရားအထည်လိပ်စက်ကူနဲ့တမ်မနီအပါအဝင်ကုန်ပစ္စည်းထောင်ပေါင်းများစွာအပေါ်သွင်းကုန်ခွန်25%စတင်ကောက်ခံတော့မယ်လို့ကြေညာလိုက်ပါတယ်ဒီအခွန်အသစ်ကိုအမေရိကန်ကုန်သွယ်ရေးကိုယ်စားလှယ်ရုံးကဇူလိုင်လ16ရက်နေ့ကပဲထုတ်ပြန်ခဲ့တာဖြစ်ပြီးအမေရိကန်ရဲ့ကုန်သွယ်ရေးဥပဒေ Section 301 အရဘရာဇီးရဲ့မမျှတတဲ့ကုန်သွယ်ရေးလုပ်ရက်တွေကိုစုံစမ်းစစ်ဆေးခဲ့ပြီးမှချမှတ်လိုက်တာလို့ဆိုပါတယ်အဲ့ဒီအခွန်နှုန်းထားတွေဟာဇူလိုင်လ22ရက်နေ့ကစပြီးအသက်ဝင်မှာဖြစ်ပေမဲ့အမေတာကော်ဖီရှာဘာတတုပစ္စည်းတွေလေရင်အစိပ်ပိုင်းတွေနဲ့ရေနံနဲ့တဘာဝတငွေဆိုင်ရာကုန်ပစ္စည်းအချို့ကိုတော့ကင်းလွတ်ခွင့်ပေးထားပါတယ်အမေရိကန်ဟာဘရာဇီးနဲ့ကုန်သွယ်ရေးမှာ2025ခုနှစ်အတွင်းအမေရိကန်ဒေါ်လာ14ဘီလီယံကျော်အမြတ်ငွေရရှိခဲ့ပြီး2024ခုနှစ်က9ဘီလီယံကျော်ထပ်ပိုပြီးများလာခဲ့ပါတယ်ဒါပေမဲ့အမေရိကန်ကဘရာဇီးဟာ digital ကုန်သွယ်ရေးတရားမဝင်တစ်တော်ပြုံးတိမှုနဲ့ပတ်သက်ရာမမျှတတဲ့ကုန်သွယ်ရေးအလေးအထားတွေကိုကျင့်သုံးနေတယ်လို့ဆွဆွဲပြီးတစ်နှစ်ကြာစုံစမ်းစစ်ဆေးမှုအပြီးမှာတော့အခုလိုအကုန်တိုးမြင့်လိုက်တာဖြစ်ပါတယ်ဘရာဇီးသမ္မတလူလာအပါအဝင်ဘရာဇီးအစိုးရတာဝန်ရှိတဲ့သူတွေကတော့ဒီဆွဆွဲချက်တွေဟာနိုင်ငံရေးရည်ရွယ်ချက်နဲ့လှုပ်ဆောင်တာတာဖြစ်တယ်လို့တုံ့ပြန်ထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့ကနေဒါနိုင်ငံမှာတော်မီလောင်ကျွမ်းမှုတွေကထွက်တဲ့မီးခိုးငွေ့တွေကြောင့်အမေရိကန်နဲ့ကနေဒါမှာလူတန်းပေါင်းများစွာအသက်ရှူလေထုအနေနဲ့ရင်ဆိုင်နေရတယ်လို့မိုးလေဝသပညာရှင်တွေကပြောလာပါတယ်ဒါကတော့ကနေဒါနိုင်ငံဥတာရီယိုပြည်နယ်မှာတော်မီတွေအရှိန်မထိန်နိုင်အောင်ဆက်လက်လောင်ကျွမ်းနေမှုကြောင့်လူအများပြားကိုဘေးလွတ်ရာရွှေ့ပြောင်းပေးနေရသလိုမိဂုံငွေတွေကအမေရိကန်နိုင်ငံအတိပြန့်နှံ့သွားတဲ့အတွက်လူတန်းပေါင်းများစွာဟာဂျမ်မာရီထိခိုက်စေနိုင်တဲ့လေထုညစ်ညမ်းမှုနဲ့ရင်ဆိုင်နေရတယ်ဆိုပါတယ်ကနေဒါနယ်စပ်နဲ့ထိစပ်ရာအမေရိကန်ပြည်နယ်တွေဖြစ်တဲ့မင်နီဆိုးတားဝက်စ်ကော့ဆန်မီချီဂန်နဲ့အီလီနွိုက်တို့မှာမိဂုံငွေတွေအထူးအပဖုံးလွှမ်းနေပြီးနယူးယောက်အပါအဝင်အရှေ့မြောက်ပိုင်းဒေသတွေမှာလည်းလေထုအရေးအသွေးဆက်လက်ဆိုးရွားလာမယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းထားပါတယ်ဇူလိုင်လ16ရက်နေ့မနက်ပိုင်းတိုင်းတာချက်အရDetroit, Toronto, Minneapolis နဲ့ Chicago မြို့တွေဟာကမ္ဘာပေါ်မှာလေထုအညစ်ညမ်းဆုံးမြို့တွေဖြစ်နေတယ်ဆိုပါတယ်။နယူးယောက်မြို့တစ်ဝိုက်မှာလည်းမီဂိုငွေတွေဖုံးလွှမ်းနေပြီးနေ့လယ်ပိုင်းအထူးဆုံးမီဂိုဒဏ်တွေဆက်လက်ရောက်ရှိလာနိုင်တယ်လို့ခန့်မှန်းထားပါသေးတယ်။နယူးယောက်ပြည်နယ်မှာထုတ်ပြန်တဲ့လေထုအရေးအသွေးကျန်းမာရေးသတိပေးချက်မှာတော့ဒေါ်မီတွေကြောင့်ဖြစ်လာတဲ့အမှုအမွှားတွေဟာနယူးယောက်မြို့တော်ဧရိယာတစ်ဝိုက်မှာလူတိုင်းအတွက်အပြင်ထွက်သွားလာရမှာဆိုးရွားတဲ့အခြေအနေဖြစ်စေပြီးပြည်နယ်အလဲပိုင်းနဲ့အနောက်ပိုင်းမှာတော့အခြေအနေကပိုဆိုးနိုင်တယ်လို့ဖော်ပြထားပါတယ်။အာဏာပိုင်တွေကလည်းဒါကိုသတိပေးနေပြီးနယူးယောက်မြို့တော်ဝင်မန်ဒါနီကလည်းအပူချိန်မြင့်မားတာနဲ့လေထုညစ်ညမ်းတာပေါင်းစပ်လိုက်တာဟာပြည်သူတွေရဲ့ကျန်းမာရေးအတွက်ကြီးမားတဲ့အန္တရာယ်ဖြစ်တယ်လို့သတိပေးထားပါသေးတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့2026ဇူလိုင်လ18ရက်နေ့နေ့လယ်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်နှငယ်ပါ